ကျွန်တော်ရဲ့ knowledge sharing season ကနေပြန်လည်ပြောကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဘာကို sharing လုပ်ပေးသွားမလဲဆိုတော့ JavaScript မှာပါတဲ့ slant နဲ့ split ပေါ့နော်အဲ့နှစ်ခုရဲ့ခွာခြားချက်ကိုအဓိကရှင်းလင်းသွားမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်ဒီမှာ array ဆိုတဲ့ခေါင်းလေးမှာဒီကဏ္ဍတွေထည့်ထားရပေါ့နော်ကျွန်တော်ပထမတစ်ခုကဘာလဲဆိုတော့ဒီ array.slide ဆိုပြီးတော့ array number index 2ကနေ3 4 5 6စစ်တီကိုဖြတ်ပြီးယူထားရပေါ့နော်ဒီကနေ2 3 4 5ဒီတီကိုထွက်လာမယ်ပေါ့နော်ဒီဟာလေးကနောက်တစ်ခုကကျွန်တော် original array ကိုဒီ slide လုပ်ပြီးတဲ့အချိန်မှာရလာမယ် slide လုပ်ပြီးနောက်မှာရှိရ original array ကိုပြန်ပြီးထုတ်ထားရပေါ့နော်နောက်တစ်ခုကကျွန်တော် split ကကျတော့ index ကိုဒီနောက်ကကောင် index မဟုတ်ပေါ့နော်သူကကောက်သူကောက်ပေါ့နော်ဥပမာ split index number 2ကနေနံပါတ်ဘယ်နှခုထိဖြတ်ချမလဲပေါ့နော်ပြီးကြတော့အဲ split လုပ်ပြီးတဲ့အချိန်မှာရလာမယ် original array ကိုထုတ်ထားရပေါ့နော်ဘာရမလဲကြည့်လိုက်ရအောင် okay ပထမတစ်ခုတော့ရှင်းတယ်ကျွန်တော်ပြောတဲ့အတိုင်းပဲ index number 2ကနေ index number 6မတိုင်ခင်ထိကိုဖြတ်ထားတယ် okay ဒီမှာဆိုရင်ဒီကဏ္ဍလေးထွက်လာတယ်ဒါပေမဲ့သူ့ရဲ့ original array ကိုဘာမှထိခိုက်သွားမှာမရှိဘူး original value တွေ original array ကိုထုတ်တဲ့ချိန်မှာ original array ထွက်လာတယ်ပေါ့နော် okay ကျွန်တော်နောက်တစ်ခုက array.split အဲ့ဒီကောင်ကကျွန်တော် index number 2ကနေကျွန်တော်2ကနေစပြီးတော့နောက်6လုံးဒီဖြတ်ထားရအောင်1 2 3 4 5 6လုံးဒီဖြတ်တာကိုတွေ့ရမှာဖြစ်ပါတယ် okay အဲ့ဆိုရင်ဒီမှာကျတော့ဘာထူးခြားတယ်ဆိုတော့ split လုပ်ပြီးရဲ့နောက်မှာ array ကသူ့ရဲ့မူရင်း original array ကိုထိပြီးတော့သူကဒီဖြတ်ပြီးတော့ကြံတဲ့ကောင်တွေပဲကြံခဲ့ရအောင်တွေ့ရလိမ့်မယ်နော်ဒီ10ကနေစပြီး10 202ရယ်ပြီးတော့80ကနေစမယ်80 30 2နဲ့ဒီဖြတ်လိုက်တဲ့ကောင်တွေလုံးဝမပါတော့တွေ့ရမှာဗျာအဲ့ကြော slide နဲ့ split ကသူ့ရဲ့ရလာတဲ့ output လည်းမတူသလိုသူ slide ကကျတော့မူရင်း original array ကိုထိခိုက်ခြင်းမရှိဘူး split ကကျတော့သူ့ရဲ့မူရင်း original array ကိုသွားပြီးတော့ထိခိုက်တာကိုတွေ့ရတယ်ပေါ့နော်ပြောင်းလဲသွားအောင်တွေ့ရတယ်ဒီနေ့တော့ဒီလောက်ပါခင်ဗျာ